အားလုံးမင်္ဂလာပါဗျဝေးဘလောင်းကြိုလိုက်ပါတယ်ပြန်ပြီးတော့ဗောနော်ဒီနေ့ကကျွန်တော်ပိန်းသီးလေးချက်စားမှာဖြစ်ပါတယ်ပိန်းသီးလေးကိုရခိုင်ကြတိချက်မှာဖြစ်ပါတယ်ခင်ဗျစူပုတ်ရွက်လေးနဲ့ပိန်းသီးလေးနဲ့ဟိုအေးလေးနဲ့ဆွဲပါမယ်အရင်ကကျွန်တော်ချက်ပြတော့ဗောနော်ကျွန်တော်ချက်ခံနေမှာကျွန်တော်စူပုတ်ရွက်လေးအုပ်ပြီးတော့ကျွန်တော်ဆွဲပါတယ်ဗျာချက်နေလေးတည်ခြင်းနဲ့ကျွန်တော်ကောက်မှလေးပါရေးကလေးပါကျွန်တော်ရမ်းချတာပါအဲ့လိုမဟုတ်ပါဘူးစနေနေ့လည်းကျွန်တော်ဒီနေ့ပဲမပြေဆုံးတော့ကျွန်တော်ရိုက်ပြီးတော့မပြေရိုက်ပြီးတော့မပြတော့တာပေါ့နော်အားကြောင့်ပါမှုရည်တော့အရင်ပဲချင်းစလေးနဲ့စားလို့ခေါ်တယ်ပေါ့နော်ဒီခိုင်စလေးမိုးအေးလေးနဲ့စားပြီးတော့ကျွန်တော်ကွေးလိုက်တယ်ပေါ့နော်တကွေးရမှုရည်ပြီးတော့စလေးနဲ့ဒီနေ့ချင်းလေးနဲ့စားလို့အရင်ပဲထိမိပါတယ်ထိမိကွေးပေါ့နော်ကဲဒီနေ့ထားဆိုရင်တော့ကွတ်သွားပြီပေါ့နော်ကွတ်သွားပြီဆိုရင်တော့ကျွန်တော်ဆွဲပါတော့မယ်จิตတညီများကျွန်တော်တို့လိုက်ပြီးတော့စားခဲ့ပါဦးခင်ဗျာအကုန်လုံးခွတ်ကြည့်ပါရနော်အားလုံးပဲကျွန်တော်သွားဆက်ကြမယ်အားလုံးပဲမင်္ဂလာပါဗျဒီလိုဒီနေ့ကတော့ပိန်းလေးချက်လေးနဲ့ဆွဲပါမယ်ပိန်းလေးစုပ်ပုတ်လေးဖြစ်ပါတယ်နော်လက်ကစီးသွားပြီတို့တယ်ရေရကြတော့ခံစားတို့တယ်ဘူးလို့မိုးအေးနဲ့ခကြပေါ့ပိန်းလေးจะခိုင်ချက်လေးပေါ့နော်ပိန်းလေးကိုစုပုံလေးနဲ့အဲ့ဒါကောင်းမွေးနေမိုးအေးလေးနဲ့ဒီမရောက်တယ်ပိန်းလေးจะခိုင်ချက်လေးနဲ့ဟုတ်ပြီ好了သူ့ပြပိုင်းရမျက်နှာငယ်နေ
မထဲဘူးဟာကလောဒီလေးပဲကျင်နေရဆက်တော့ဆွဲလာတို့တယ်ဒီနေ့မတို့တော့တွေးထားတာနေနိုင်ဘူးဟာတော်ဆူဆက်တော့တယ်你快一点，小过来。混了。好嘞。木一点，你看这个，CEO 面容不高。ကဲတကယ်ကြီးများအားလုံးကျွန်တော်တို့တူလိုက်စားပြီးတော့ကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုတွေမှာလည်းကျွန်တော်ဘာချက်ပြီးဘာစားတော့မလို့ဆိုတာစောင့်နေကြပါခင်ဗျာ။ကျွန်တော်ဗီဒီယိုလေးကိုသိတဲ့သဘောကျဆိုရင်လည်းကျွန်တော် channel လေးကို subscribe လုပ်နေတော့မမေ့ပါနဲ့ခင်ဗျာ။ကျွန်တော်ဒီအားလုံးကျေးဇူးတင်ပါတယ်။ကျွန်တော်တို့နောက်ဗီဒီယိုကျမှပြန်တွေ့ကြမှာခင်ဗျာ။နော်။အရင်ကပဲစားလို့မိန်ပါတယ်ခင်ဗျာ။ချွေးပြန်ကြိုက်ကြတယ်ကာပြီးကြည်ပြီးအောင်ပြုတ်ပါတော့ခင်ဗျာကျွန်တော်ဆွဲချက်ကတော့အဲ့ဒီကြည်ပြီးတော့ခင်ဗျာ